ကချင်ပြည်နယ်ဗမော်ခရိုင်မိုးမောင်းမြို့မှာစစ်ကောင်စီတပ်ရဲ့စစ်ကြောင်းထုံးမှုကြောင့်ဒေသခံတွေထွက်ပြေးတိမ်းရှောင်နေရပြီးစစ်ဘေးရှောင်600ကျော်အတွက်အကူအညီတွေလိုအပ်နေတယ်လို့ကူညီပေးနေတဲ့တူတွေကပြောပါတယ်။အသေးစိတ်အခြေအနေကိုအမီယာစုစည်းတင်ဆက်ပေးထားပါတယ်။စစ်ကောင်စီရဲ့စစ်ကြောင်းထိုးနေမှုတွေနဲ့အတူလက်နက်ကြီးတွေနဲ့နေစဉ်ရန်တမ်းပစ်ခတ်နေတာတွေကြောင့်မိုးမောက်ဒေသခံတွေဟာမိုးမောက်မြို့ပေါ်ကဖုံးတော်ကြီးကျောင်းတွေနဲ့ပမော်မြို့မှာရှိတဲ့သုံးမိုင်ကွက်သစ်ရွှေပြည်သား IDV camp တွေမှာစစ်ဘေးတိမ်းရှောင်နေရတယ်လို့စစ်ဘေးရှောင်ပြည်သူတွေကပြောပါတယ်။ဖုံးကြီးကျောင်းမှာအလုံးရှောင်တိမ်းထားတာပေါ့အဲ့မှာယနေ့အထိပေါ့နော်ဟိုကျွန်တော်တို့ဒီသုံးမိုင်ဆက်ရှောင်စခန်းမှာကြတော့သူတို့ကလာဖို့ကြတော့တလန်းဝေးသားပေါ့သူကများသားအဖြစ်ဆောင်ရှင်နေသမားတွေဆိုတော့လေအဲ့ဟာစပါးလဲမသိရသေးဘူးအဲ့ဒီမှာကြံထားတဲ့တချို့အိမ်မွေးကိစ္စဝတ်တွေပါကျွေးနွားတွေအဲ့အဲ့မျိုးလေးတွေကြံထားတော့သူတို့ကလည်းတို့ဒီသုံးမိုင်အထိတော့လာဖို့ဟိုလိုမျိုးဖြစ်တာပေါ့ခက်ခဲတာပေါ့အဲ့အဲ့ဒီသူတို့နဲ့နီးစပ်တဲ့အဲ့ဒီမိုးမောက်ဖုန်ကြီးကျောင်းမှာပဲချောင်းသိမ်းထားကြတယ်မောမောင်မျိုးလုံကြတောင်းအနီးမှာအော်တိုဘာလ20ရက်နေ့ကစစ်ကောင်စီတပ်ရဲ့ဗျူဟာမှုမိုင်းနှင်းမိပြီးတော့တေဆုံသွားတာကြောင့်တာလွန်အင်အားနဲ့စစ်ကြောင်းထိုးလာတာဖြစ်တယ်လို့လည်းဒေသခံတွေကဆိုပါတယ်။ဒါအပြင်မောမောင်မျိုးအမြောက်တပ်ကနေလည်းလက်နက်ကြီးတွေနဲ့စစ်ဘေးရှောင်တွေခိုးလုံနေတဲ့အဆောက်အုံတွေဘက်ကိုနေ့စဉ်ပစ်ခတ်နေတာကြောင့်စစ်ဘေးရှောင်တွေထိလက်နေကြရတယ်လို့စခန်းတာဝန်ခံတွေကပြောပါတယ်။လက်ရှိမှာတော့ဗမော်မျိုးသုံးမိုင်ကွက်သစ်ရွှေပြည်သားမှာရှိတဲ့စစ်ဘေးရှောင်100ကျော်လောက်ကို WFP နဲ့ယူနာအဖွဲ့တို့ကအခြေခံစားနပ်ရိက္ခာတွေကိုကူညီပေးထားပေမဲ့လုံလောက်မှုမရှိဘူးလို့ဆိုကြပါတယ်။အလားတူမိုးမောက်ဖုံးတော်ကြီးကျောင်းမှာခိုးလုံနေတဲ့စစ်ပေးရှောင်600ကျော်လည်းအကူအညီမရသေးဘူးလို့ဆက်ပြောပါတယ်။အခုလောလောဆယ်ကတော့မနေ့ကအထက်ကတော့သူတို့ကတော့ဟိုလိုမျိုးဟိုကူညီတဲ့အဖွဲ့အစည်းတွေကတော့မရောက်ကြသေးဘူးလို့ပြောကြတာပဲ။သူတို့တတင်းအချက်လက်ကျွန်တော်မေးမြန်းကြည့်တော့ဟိုကြတဲ့အဖွဲ့တွေလက်လမ်းမီတဲ့ပုဂ္ဂလိကလေးတွေပါလေးတွေအဲ့လိုမျိုးပဲအရင်ရောက်နေထားသေးတယ်လို့အဲ့လိုကြားပြရပါတယ်။လက်ရှိမိုးမောင်းမျိုးကဒေသခံတွေဟာရုတ်တရက်စစ်ပေးတိမ်းရှောင်လာကြရတာကြောင့်ကောက်ပဲတီးနံတွေလည်းမရိတ်သိမ်းနိုင်ကြပဲဆုံးရှုံးရတော့မဲ့အခြေအနေဖြစ်နေတယ်လို့ဆိုကြပါတယ်။မိုးမောင်းမျိုးကစစ်ပေးရှောင် IDP camps ခန်းတွေမှာလုံခြုံမှုမရှိတာ၊စားနပ်ရိက္ခာနေရာထိုင်ခင်းတွေလုံလောက်မှုမရှိတာစတဲ့အခက်အခဲတွေအပြင်ဖုံးတော်ကြီးကျောင်းတွေမှာခိုးလုံနေတဲ့စစ်ပေးရှောင်တွေလည်းရေရှည်မှာအဆင်မပြေနိုင်တာကြောင့်အကူအညီပေးကြဖို့စစ်ပေးရှောင်စခန်းတာဝန်ခံတွေနဲ့အကူအညီပေးနေသူတွေကတောင်းဆိုနေကြပါတယ်ရှင်။